ធម្មតាទៅគុននេះឡេស៊ី Facebook បော်មកសៀមមកតតខៃឥននេះបងเนาะឌីដុល្លារ1000ហើយទៅពីទៅតមរយារនោះគូអាយយឺទៅមកលូទ្រင်းនេះតទៀតទៅវិញបងเนาะឌីគេសណែប៉ាត់ទៅពីទៅឌីអីទ្រင်းថាហោឡាមិនហោឡាស្រាប់ទៅសៀមមកអីងសូមជោរឲ្យបងបាក់អើហួប្អូនឈីឌីលូបាទឈីឌីអង្គអង្គ Facebook មកតနေដែរលីឌីឌីឌីតមរភេទឈិនលូเนาะប៉ិសាននេះអាញទៅពីមក US <laughs> ដុល្លារ1000អតិចតងបើកថាបង US ဒေါ်လာတန်း90ကိုသုံးပြီးတော့မှတမရဖြစ်ချင်းလို့တောက်တာတက်တက်ခိုင်းလုံနေတယ်ဆိုတော့သတင်းမှားပေါ့နော်အဲ့ဒါနံပါတ်1ကသတင်းမှားဖြစ်ပါတယ်။နံပါတ်2ကဒါဟိုဒါတိုက်ခိုက်ချင်းတိုက်ခိုက်တဲ့ post ဖြစ်ပါတယ်ရှင်။တိုက်ခိုက်တဲ့ post ဖြစ်ပါတယ်။နော်ကျမတို့ပါတီဒီ2019အောက်တိုဘာ23ရက်မှဖွဲ့စည်းတည်ထောင်တဲ့ပါတီဖြစ်ပြီးအခုမှအချိန်မှကျမတို့က6လသားပဲရှိပါသေးတယ်။အဲပြီးလို့ရှင်ကျမတို့မကြတော့အချိန်ကာလမှာရွေးကောက်ပွဲဝင်ရမှာဖြစ်ပါတယ်။အဲ့လိုရွေးကောက်ပွဲဝင်တဲ့အချိန်မှာကျမတို့ဟိုဟာပေါ့မဲဆန္ဒနယ် ဟို80ဝင်းကျင်လောက်ကျမတို့ဝင်မယ်80ကျော်ဝင်တယ်ဆိုရင်တောင်မှကျမတို့ကမြန်မာပြည်မှာမဲဆန္ဒနယ်330ရှိတဲ့အခါကျတော့အဲ့80ဝင်တယ်ဆိုလို့ရှိရင်ကျမတို့ကဒီဒီမဲဆန္ဒနယ်ရဲ့မြန်မာပြည်လုံးမဲဆန္ဒနယ်ရဲ့၄ပုံ၃ပုံမဲဝင်နိုင်မှာဖြစ်ပါတယ်ရှင်။အဲ့ဒါကြောင့်မလို့ကျမတို့ပါတီအနေနဲ့တော့ဟိုဒီ2020မှာဒီအာဏာရပါတီမဖြစ်နိုင်တဲ့အတွက်သမဏဆိုတာတော့ပို့ဝေးပါတယ်ရှင်။အဲ့ဒါကိုကျမတို့မျှော်လင့်ထားတာလည်းမရှိပါဘူး။ဒါသည် အဲ uh, ့ဒါတိုက်ခိုက်တဲ့ post တခုသာဖြစ်ပါလေရှင့်အခုနေတော့ဒီဆ iamma ဆ iamma ရပ်ပါတီနေတယ်ပေါ့နော်လာခဲ့လာမယ့်ရွေးကောက်ပွဲတော့ပေါ့နော်ကြိုတင်ပြင်ဆင်မှုအခြေအနေကြီးလာကျွန်တော်ပြောပြပါဦးဗျာအဲ့ကျွန်မတို့ကြိုတင်ပြင်ဆင်ခဲ့တာတော့ပထမတစ်ပိုင်းကတော့ပါတီတည်ထောင်ခြင်းမှာရှင့်အဲ့ပါတီတည်ထောင်ခြင်းလို့ပြောလို့ရှိရင်အဲ့ကျွန်မတို့ကပါတီရဲ့အဖွဲ့အစည်းတစ်ခုရဲ့အခြေခံအုတ်မြစ်နဲ့တူတဲ့ပါတီရဲ့ဖွဲ့စည်းပုံစည်းမျဉ်းရေးဆွဲခြင်းပေါ့နော်เนาะအဲ့ဒါကိုကျွန်မတို့ကအဲ့ကျွန်မဦးစီးပြီးတော့မှာဟိုပါပညာတတ်လူငယ်တွေနေနဲ့ ဒါကျမတို့နိုင်ငံတကာမှာရှိတဲ့ဒီမိုကရေစီပါတီတွေရဲ့အဲကျမတို့ဖက်စည်းပုံစည်းမျဉ်းတွေကျမတို့လေ့လာခဲ့ကြပါတယ်။အဲ့လိုလေ့လာခဲ့ကြပြီးလို့ရှိရင်ကျမတို့ ਨੇ စီလျော်ပြီးတော့မှနောက်စီလျော်တာကိုကျမတို့ဟိုဟာပေါ့နော်ယူဘီသုံးတယ်သို့တော်လဲဟိုကျမတို့တိုက်ရရဲ့ယူသုံးတာမဟုတ်ပဲねကျမတို့မြန်မာနိုင်ငံနဲ့စီလျော်တဲ့ပုံစံနဲ့ပြုတ်ပြင်းပြီးကျမတို့သုံးတယ်ပေါ့နော်။နောက်တစ်ခုကတော့ကျမတို့ကပါတီထောင်းမယ်ဆိုတော့အရင်ကျမတို့က programmatic party အနေနဲ့တည်ထောင်မယ်ဆိုတော့ programmatic party ဆိုတာကတော့မူဝါဒနဲ့လုပ်ငန်းစဉ်အတိအချရှိတဲ့ပါတီပေါ့နော်အဲကြတော့ကျမတို့ကမူဝါဒတွေအရေးကြီးတယ်မူဝါဒတစ်ခုဟိုမှားလို့ရှိရင်ဒီမူဝါဒအမှားရဲ့စိုးကျိုးကိုတော့တိုင်းပြည်တစ်ခုဟာဒီအနှစ်90လောက်ခံရတယ်ပေါ့နော်အဲခံရတဲ့ခါကျတော့ကျမတို့မူဝါဒမှန်မှန်ဖို့အတွက်ကိုကျမတို့ပညာရှင်တွေကကျမတို့ပါတီအတွက်ပညာရှင်အကန့်ကန့်အရေးကြီးတယ်တော့ကျမကတော့အဓိကပြောချင်တာကတော့ scholar practitioner ပေါ့ရှင်တော့ scholar ဆိုတာကတော့ တော့တကယ်ကိုပညာတတ်တဲ့လူတွေเนาะသူဒေသီတွေပေါ့เนาะအဲရဲအခမ်းကဏအရေးကြီးတယ်ပရက်တစ်ရှင်နာဆိုတာကတော့နေ့တူဟိုကုတ်အလုပ်တွေမှာအအောင်အမြဲဥဆောင်နေတဲ့အတွေ့အကြုံရှိတဲ့လူတွေပေါ့เนาะအဲဒါတွေအရေးကြီးပါလေချက်နောက်ကျမတို့ကကျမတို့အနေနဲ့ကျမတို့ပါတီအနေနဲ့ဒီ evidence based policy making ဖြစ်အောင်ပေါ့เนาะ evidence ဆိုတာကတော့ကျမတို့အတတ်ပညာထောက်ထားပေါ့ရှင် အဲ့တတိထောက်ထားနဲ့တကယ်ပြည်သူလူထုကဘာကိုခံစားနေရတာလဲပြည်သူလူထုရဲ့လိုအပ်ချက်တွေကပါလဲ။နောက်ဘလို့တိုင်းပြည်ကိုသွားလို့ရှိရင်တိုင်းပြည်ရဲ့ဟိုစီးပွားရေးလူမှုစီးပွားဖွံ့မြုပ်တိုးတက်ခြင်းကိုရမှာလဲဆိုတာကိုကျမတို့ကနံပါတ်8ကတော့သူ့သေတ္တနာတွေပြုတ်မယ်။နောက်သူ့သေတ္တနာတွေပြုတ်ပြီးတော့မှသူ့သေတ္တနာတွှေ့ရှိချက်ပေါ်မူတည်ပြီးတော့မှကျမတို့ကအဲသူ့သေတ္တနာတွှေ့ရှိချက်ပေါ်မူတည်ပြီးတော့မှကျမတို့ကမူဝါဒတွေရေးဆွဲမယ်ပေါ့နော်ပညာရှင်တွေကလည်းနေရေးဆွဲမယ်။ အဲ့ဒါဒပိုင်းပါရှင်းကျွန်တော်ဒီလက်ရှိဒီဆ iammaru party ကြီးနေတယ်မဟုတ်တော့ဘယ်မျိုးရန်ကုန်တိုင်းရဲ့ဘယ်မျိုးနယ်တွေမှာဘယ်မျိုးနယ်တွေအထိပေါတော့ဘယ်မျိုးနယ်လောက်ရုံးွဲတွေဖွင့်ပြီးနိုင်ကြဗျအော်ကျမတို့လေအတိအကြော့ခေါင်းထဲမှာမရှိဘူးလက်တလောတော့ကျမတို့မြန်မာပြည်အလုံးမှာကျမတို့လက်တလောအထိတော့55မြို့နယ်ဖွင့်ပြီးပါရှင်းအဲ့မှာကျမတို့ရန်ကုန်တိုင်းဒေသကြီးပါတယ်မကွေးတိုင်းဒေသကြီးပါတယ်ပဲခူးတိုင်းဒေသကြီးပါတယ်အဲပြီးလို့ရှင်းရင်အဲဟိုဟောပေါ့နော်မွန်ပြည်နယ်ပါတယ်ကရင်ပြည်နယ်ပါတယ် ပြီးလို့ရှိရင်ကျမတို့ရှမ်းပြည်နယ်ပါတယ်ပေါ့နော်။နောက်အခုကျမတို့ဆက်သွားမှတော့တနင်္သာရီတိုင်းတိုင်းရဲ့နော်အင်းယဝတီတိုင်းရဲ့ပြီးလို့ရှိရင်မန္တလေးတိုင်းတို့စကိုင်းတိုင်းတို့ပေါ့နော်။ဒါတွေလည်းသွားပါမယ်ချက်။တူတေရတော့ကျမတို့စုစုပေါင်းကတော့အဲကျမတို့60ကျော်လောက်ထိတော့ကျမတို့မှန်းထားပါတယ်ချက်။ဆိုတော့ဒီလက်ရှိကိုဗစ်ကာလကြောင့်မလို့ဒီဒီရွေးကောက်ဝေးကအင်းမပုတ်ဖြစ်နိုင်မဖြစ်နိုင်အပေါ်မှာတော့ဆရာမမလိုမြင်လဲဗျ။ပြီးဒီယောဂရှောက်ရှောက်ပြီးတော့မှကူးနေပြီးလို့ရှိရင်အများစုကလည်း ပေါ့ပိုခံအားရသွားတာမျိုးပေါ့နော်ဆိုလို့ရှိရင်ကိုယ်ခါယောဂါလက္ခဏာမပြပဲเนี่ยဒီโยคะကိုဝင်ตွားပြီးကို้ตุโกခံအားเนี่ยตูရှင်းทานနာดาမျိုးလေလည်းရှိတယ်လို့ပေါ့နော်ตะชู่เลยเซ้งยนต์ตัยอะไรอัตต์ซงชุงเนี่ยดาမျိုးเคสติเลยရှိတယ်ပေါ့နော်นาวโซเร่คาร์จะรอบะลอกจำไม่เลยไม่ติดเลโควิดโกโหส่องนี่แมซาပေါ့น้อเจม้าดออะรอตองโคเรียมาโหหว่าပေါ့เออตองโคเรียมาออนออนเมียนเน่ลุบตวาดะลูမျိုးลุบเสิดฉิดเสิดจินมาเลยเช่บาลุเปียวเลยโซโลชินดุติยาเฉ็ดกะรอ အဲကျမတို့ကဒီ2008ဖွဲ့စည်းပုံအခြေခံဥပဒေထဲမှာရေးထားတာရှိပါတယ်။အဲရေးထားတာဗာလဲဆိုလို့ရှိရင်လွှတ်တော်တွေအချိန်တိုင်းတက်တန်း countplot ပါမယ်။အစိုးရလည်းအချိန်တိုင်းတက်တန်း count ပါမယ်ပေါ့နော်။အဲဒီတက်တန်း count ွားတဲ့အချိန်မျိုးမှာဒီလိုတက်တန်း count ွားတဲ့အချိန်မျိုးမှာဒီလွှတ်တော်ဒုတိယအချိန်လွှတ်တော်တက်တန်း count နဲ့အချိန်မှာတတိယအချိန်လွှတ်တော်အစင်သစ်မရှိနိုင်ဘူး။ပြီးလို့ရှိရင်ဒီအစိုးရဒုတိယအစိုးရတစ်ပေါ့နော်။ဒီတက်တန်း count ွားတဲ့အချိန်မှာနောက်အစိုးရဖွဲ့ဖို့လို့အတွက်အစင်သစ်မရှိနိုင်ဘူး။ ရွက်ကွဲတွေမကျင်းပထားဘူးဆိုလို့ရှိရင်အဲဆိုလို့ရှိရင်ကျမတို့ကဒါဒီအဲဒါဒီဟိုပါ့ရှင်အဲဒီ2008ဖွဲ့စည်းပုံအယာဆိုလို့ရှိရင်တော့တက်တန်းကုန်ပြီးသွားလို့ရှိရင်လွတ်တော်မရှိတော့ဘူးဆိုတဲ့အခါပေါ့နော်အဲပြီးအဲ့ဒါဆိုလို့ရှိရင်2008ဖွဲ့စည်းပုံအယာဆိုလို့ရှိရင်တော့ဒီကားလုံးတွေဘာတွေခေါ်ပြီးလို့ရှိရင်အဲကားလုံးတွေဘာတွေခေါ်ပြီးလို့ရှိရင်သမရအဖွဲ့ရနေပြီသမရနဲ့ဒုတိယသမရနှစ်ယောက်ပေါ့နော်၃ယောက်အဖွဲ့ရနေပြီးတော့မှ ဒီကာွေရေးဦးစီးချုပ်ကနေပြီးတော့มาဒီအရေးပေါ်အခြေအနေမျိုးဆိုတာဟိုကုန်တော်ရရမဲ့ပုံစံပေါ့เนาะဂျားပြအစိုးရလို့ဖွဲ့ပြီးတော့มาတူကဒီ6လအတွင်းมาဒီ6လအတွင်းมาကျွန်မတို့ရွေးကောက်ဖွဲ့ခြင်းပပြရမယ်ဒီ6လအတွင်းมาမခြင်းပနိုင်ရင်အဲတက်တမ်းတစ်ကြိမ်ပေါ့เนาะ6လနောက်ထပ်တစ်ကြိမ်တိုးပြီးတော့มาခြင်းပရမယ်ဆိုတော့ဟိုတနစ်အကาลတ်ဖြစ်သွားတယ်ပေါ့เนาะအဲ့လိုမျိုးနေဆိုရင်ကျွန်မကတော့ဟိုနိုင်ငံရေးမတိမငိင်ဖြစ်มาစိုးရိမ်နေ အဲ့နောက်ခုအကြတော့တမရော်နေနဲ့လဲတာဒါကျမမြင်တာပေါ့နော်တမရော်နေနဲ့လဲမလို့အဖဲနေအာနာရာယူတာမျိုးသူထတ်လှုပ်ခြင်းတော့မဟုတ်ဘူးပေါ့နော်မဟုတ်ဘူးမဟုတ်တဲ့အတွက်ကိုဒီ2008ဖွဲ့စည်းပုံအရေးချောချောမွေ့မွေ့နဲ့ရွေးကောက်ပွဲလုပ်သွားနိုင်လို့ရှိရင်တော့အစိုးရနေပြောင်းလဲတယ်ဆိုတာရွေးကောက်ပွဲနီလန်းအဖြစ်မယ်ပြောင်းလဲတာမျိုးကိုလိုချင်မယ်လို့ကျမယူဆပါတယ်အရှင်ပြည်သူလူထုတည့်ရလုံးအောင်ဟောတော့တမရော်အပအဝင်ပေါ့ပြည်သူလူထုတည့်ရလုံးအောင် ဒီတိုင်းပဲလိုချင်ပဲလို့ကျွန်တော်ယူဆပါတယ်ဆီတော့ဒီရွေးကောက်ပွဲကမဖြစ်မနေကျင်းပရမှာပေါ့နော်ဘလို့ပုံစံနဲ့ကျင်းပသင့်တယ်เนี่ยဆိုတာကိုနိုင်ငံရေးပါတီတွေအနေနဲ့ပေါ့နော်တိုင်ပင်ဆွေးနွေးမှုတွေလုပ်သိနေတယ်လို့ထင်လားဗျအဲထင်ပါတယ်ရှင်ဒါပေမဲ့ကျွန်တော်ကနိုင်ငံရေးပါတီတွေကြီးပဲလှုပ်တာမျိုးမဟုတ်ဖက်နဲ့လေနိုင်ငံရေးပါတီတွေအပါအဝင် UEC ကနေဦးဆောင်ပြီးတော့ပေါ့နော်အဲဗားဖရီလို့လဲဆိုဒီရွေးကောက်ပွဲကိုအထွေထွေရွေးကောက်ပွဲကိုကျင်းပပေးဖို့တာဝန်ရှိတာကတော့ဒါပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဖြစ်တယ်အဲဒါပေမဲ့ဒီရွေးကောက်ပွဲဝင်ကြမှာကတော့ और ဒီဟောပါနိုင်ငံရေးပါတီတွေဖြစ်တယ်အဲပြီးလို့ရှင့်မဲပေးကြမှာပြည်သူလူထုတွေဖြစ်တယ်ပေါ့နော်ဆိုတော့အခါကြပြည်သူလူထုလဲပေါအောင်နိုင်ငံရေးပါတီတွေလဲပေါအောင်ဟိုဒီဒီဒီရွေးကောက်ပွဲတီတောင်စုရွေးကောက်ပွဲကော်မရှင်ကနေကြီးမှုပြီးတော့မှာဝေါခ်ရှော့ပ်တွေဘာတွေလုပ်ပြီးဘလိုပုံစံနဲ့လုပ်တဲ့ ਨੇ ဆိုတဲ့အာမျိုးကိုလိအဲဒါမျိုးလေးကိုကျမတို့အများရဲ့အများရဲ့သဘောတူညီမှုနဲ့ဆုံးဖြတ်တာပေါ့နော်စုပေါင်းဆုံးဖြတ်တာမျိုးပေါ့နော်နောက်ဆုံးအပြီးသတ်ဆုံးဖြတ်တာကတော့ဒါ ဟိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဆုံးဖြတ်ဖွင့်အနာရှိပါတယ်ဆုံးဖြတ်ပိုင်ခွင့်ရှိတယ်ဒါပေမဲ့ဟိုဟိုဟိုဟာပေါ့ဒီကော်မရှင်ကဆုံးဖြတ်ပိုင်ခွင့်ရှိလို့ကိုယ့်တယောက်တည်းကိုယ့်ဟာကိုယ်ဟိုအစိတ်တန်းကြဆုံးဖြတ်လိုက်တဲ့ဆိုတာထက်ဒီလိုမျိုးထူးခြားတဲ့အခြေအနေမျိုးမှာနိုင်ငံရေးပါတီတွေပြည်သူကိုစလဲတွေပါပြီးတော့မှဆုံးဖြတ်တာဒီပုံမို့ပြီးတော့မှစီလျော်တယ်လို့ကျွန်မထင်ပါတယ်ရှင့်နောက်ဆုံးအနေနဲ့ပေါ့နော်ဒီလာမဲရွေးကောက်ပွဲပေါ့နော်ဆီယာမားရဲ့မျောလင့်ချက်ကဘာလဲဖြစ်လာနိုင်မလဲကျွန်မရဲ့မျောလင့်ချက်လို့ပြောရင်တော့ကျွန်တော်တို့ကတော့2020မှာ တာထွက်တဲ့ပါတီဖြစ်တယ်ပေါ့နော်2020မှာတာထွက်ဆိုတာထွက်ကောင်းကျင်တယ်ပေါ့ကျမတို့က။ဒါကျမတို့ကတော့ရွေးကောက်ပွဲမဲဆန္ဒနယ်330ရှိတဲ့နေရာမှာကျမတို့အကျိုးစားပြီးတော့မှဟိုဟိုဖြစ်စိုးစားအတတ်နိုင်ဆုံးစိုးစားရင်တောင်မှကျမတို့ဒီမြန်မာပြည်လုံးရဲ့၄ဘုံတပုံသောမဲဆန္ဒနယ်တွေမှာပဲကျမတို့ဝင်နိုင်ပဲလေ။အဲ့လိုဝင်နိုင်တဲ့အထက်မှာကျမတို့အကောင့်ဆုံးဖြစ်အောင်ကျမတို့စိုးစားသွားပါမယ်ရှင်။အကောင့်ဆုံးဖြစ်အောင်စိုးစားသွားခြင်းအဖြစ်2020မှာတာထွက်ကောင်းတယ်ဆိုလို့ရှိရင်နော်ကျမတို့ပါတီအနေနဲ့ ရဲ့အတန်လဲပြည်သူလူထုကျမတို့ပါတီအနေနဲ့လဲကျမတို့ပြည်သူပြည်သူလူထုရဲ့ဟိုဟာပေါ့နော်မန်ဒိတ်နဲ့ပြည်သူလူထုရဲ့မဲနဲ့ကျမတို့အလုလုပိုင်ခွင့်ရမယ်အလုလုပိုင်ခွင့်ရမှာကျမတို့အခုပြောထားတဲ့ကျမတို့မူဝါဒတွေလုပ်ငန်းစဉ်တွေရကျမတို့ဆောင်ရွက်လားမဆောင်ရွက်လားပေါ့နော်ကျမတို့အဲ့လိုအလုလုပိုင်ခွင့်ရတဲ့အချိန်ခြားမှာ အပည်သူလူလူကပြောအပြောနဲ့အဟုတ်ကြီးမညီဆိုတာကျမတို့စောင့်ကြည့်ပိုင်ခွင့်ရှိမယ်။အရှိမသာလည်းကျမတို့ကလည်းကျမတို့ပြောထားတာကိုကျမတို့အဟုတ်နဲ့တသက်ပြပိုင်ခွင့်ရှိမယ်ပေါ့နော်။အဲ့လိုရှိမသာလည်းကျမတို့လည်းတာထွက်ကောင်းတယ်လို့ကျမယူဆပါရယ်။ဟုတ်ပါပါဆရာမ။ယေရှုတူမာရယ်ဆရာမအခုလိုအချိန်ပေးကြားပေးရတဲ့ဟုတ်ပါပါယေရှုမြတ်တယ်ပါလားရှင်။